ျွန်တော်တို့နိုင်ငံမှာကြာထန်တဲ့ဥပဒေတွေရှိတယ်ဒီဥပဒေတွေကရောကျွန်တော်တို့ဒီအမျိုးသမီးတို့ခုနအမျိုးသမီးတို့ကနောက်ကိုရောက်နေတယ်ဒီဥပဒေတွေကရောကျွန်တော်တို့အမျိုးသမီးတို့ရှေ့တက်လန်းလာဖို့အတွက်အထောက်အကူပြုပေးတဲ့ဥပဒေဖြစ်နေပြီလားဒါမှမဟုတ်လို့ရှိရင်မျိုးသမီးတွေနဲ့ကိုပတ်သက်ပြီးတော့ဒါဒီထက်ပိုပြီးတော့ဟိုကောင်းတဲ့ဥပဒေတွေပြုပေးဖို့လိုအပ်နေသေးလားမှန်တိုင်းပြောရရင်တော့လက်ရှိဟိုပြဋ္ဌာန်းထားတဲ့ဥပဒေတွေကအမျိုးသမီးတွေတိကျကာကွယ်ပြီးတော့စဉ်းစားပေးထားတဲ့ဥပဒေဆိုတာမရှိပါဘူး။အဲတော့အမျိုးသမီးတွေဟိုဗုဒ္ဓဘာသာအမျိုးသမီးများထိမ်းမြားလက်ထပ်ခြင်းဆိုင်ရာဥပဒေဆိုတာရှိတယ်။နောက်တစ်ခါပေါ့နော်အမျိုးသမီးတွေကိုကာယင်နေနှောက်ယှက်လို့ပဲဖြစ်ဖြစ်တခုခုပေါ့နော်ဟိုအကြမ်းဖက်မှုများဖြစ်ဖြစ်လှုပ်လို့ရှိရင်ဟိုအပြင်းထန်ပေးနိုင်တဲ့ဥပဒေတွေတော့ရှိတယ်။ဒါပေမဲ့အဲ့ဒါတွေလည်းခင်းနဲ့မယုံညီတော့ဘူး။တော်တော်မှခင်းနောက်ကျနေတာတွေ့ရတယ်။ခုနကအော်မေးတဲ့ဒီအမျိုးသမီးတွေဖွံ့ဖြိုးတိုးတက်မှုအတွက်ရှေ့တန်းရောက်ဖို့အတွက်ဆိုတဲ့ဥပဒေကတော့အခုချိန်ထိမရှိသေးဘူး။ဒါပေမဲ့ကျွန်မတို့အမျိုးသမီးအဖွဲ့တွေနဲ့ဒီသက်ဆိုင်ရာဝန်ကြီးဌာနတွေနဲ့ပူးပေါင်းပြီးတော့ Women Protection Law လို့ပြောရမှာပေါ့။အမျိုးသမီးတွေကိုအကာအကွယ်ပေးဖို့ရောအမျိုးသမီးတွေတိုးတက်ရေးအတွက်ကောဖြစ်မဲ့ဥပဒေတခုကိုတော့သူတို့ဟိုတော်တော်ကြားနေပြီးဟိုပေါ့နော်ဟိုစီစဉ်ရွေးဆွဲနေကြတာပေါ့။ဒါပေမဲ့အခုချိန်ထိတော့အရာကအထမမြောက်သေးဘူးလို့ပြောလို့ရတယ်။နောက်တစ်ခု policy ဘိုင်းဆိုရင်လည်းမကြသေးခင်ပေါ့ပြီးခဲ့တဲ့နှစ်ကမှအဲဒီလူမှုဝန်ထမ်းပေါ့လူကယ်ပြန်ဦးစီးဌာနကနေပြီးတော့ဦးဆောင်ပြီးတော့ကျွန်မတို့ဒီအမျိုးသမီးများရဲ့ဟိုဖွံ့ဖြိုးတိုးတက်ရေးအတွက်ဆိုပြီးစနစ်တာစီမံကိန်းဆိုတဲ့ strategy တစ်ခုကိုထုတ်ပြန်လိုက်ပါတယ်။ဒါလည်းအမျိုးသမီးဖွဲ့ဖြစ်တဲ့ဂျန်တို့ဘာလို့လဲပူးပေါင်းပြီးတော့လှုပ်လိုက်တဲ့အဲဒီစီမံကိန်းပေါ့။ဒါပေမဲ့အခုကပုံမှန်လင်းပြောရင်အဲ့ဒီစီမံကိန်းကစာအုပ်ထဲမှာပဲရှိနေသေးတယ်။လက်တွေ့အကောင့်ထဲပုံမှုမရှိသေးဘူး။အဲ့ဒီအတွက်ကျမတို့ကအကောင့်ထဲပေါ်ရမှာဒီသက်ဆိုင်ရာဝန်ကြီးဌာနနဲ့အစိုးရတာဝန်ရှိသူတွေကအကောင့်ထဲပေါ်ရမှာဖြစ်တယ်။ဒါပေမဲ့အဲ့ဒါကိုအကောင့်ထဲပေါ်လာနိုင်အောင်ကျမတို့အရက်ဖက်လူအဖွဲ့အစည်းတွေအမျိုးသမီးအဖွဲ့တွေကဘာတွေကူညီပံ့ပိုးပေးဖို့လိုတယ်လဲဆိုတဲ့ဟာကိုတော့ကျမတို့ကပြန်ပြီးတော့ဟိုဆန်းစစ်သုံးသပ်တဲ့မှုတွေလည်းအခုလုပ်နေပြီးတော့အခုဒီသက်ဆိုင်ရာဝန်ကြီးဌာနတွေကိုဒါကိုအကောင့်ထဲပေါ်နိုင်အောင်ကျမတို့ကတွန်းအားပေးတာတွေလုပ်မယ်။အဲ့ဒီနေရာမှာကျမတို့တခုထည့်ပြီးဖြည့်ပြောချင်တာကျမတို့ခုနောက်ပိုင်းဆိုရင် Civil Society လို့ခေါ်တဲ့အရက်ဖက်လူဖွဲ့စီတွေကအရန်ကိုတက်ကြွလာတယ်။လှုပ်ချင်ကိုင်းချင်စိတ်တွေများလာတယ်။အဲ့ခါကျတော့အမြဲတမ်းဥမာအပြင်လူမှုရေးအဖွဲ့တွေရော Pride အဖွဲ့တွေရောပေါ်လာတဲ့ခါကျတော့အမြဲတမ်းအစိုးရလက်ရှိချိန်မှာအားနည်းနေတယ်အစိုးရဆင်းရဲနေတယ်ဘတ်ဂျက်ကအားနည်းနေတယ်ဆိုတဲ့ခါကျတော့လိုနေတဲ့အကွက်တွေကျမတို့ဝိုင်းဝိုင်းဖြည့်တယ်။ကျန်းမာရေးကဏ္ဍပညာရေးကဏ္ဍအမျိုးသမီးရေးဒါပေမဲ့ကျမတို့ကဖြည့်ပါများတော့တာဝန်ရှိတဲ့သူတွေကသူတို့တာဝန်အောင်သူတို့မေ့နေတယ်လို့ဖြစ်တယ်။ဒါသည်သူတို့လုံးဝမဲ့တာဝန်မေ့နေပြီးတော့ကျန်တဲ့လူတွေလုံးရတာပဲသူတို့မလုပ်ဘဲနေလဲရတာပဲဆိုတာမျိုးဖြစ်လာတဲ့ဟာကိုမြင်လာတော့ကျမတို့အဲ့ဒီအတွက်စိုးရိမ်လာတယ်။ကျမတို့နိုင်တာကိုကူပေးမယ်။ဒါပေမဲ့ဒါသည်အစိုးရတာဝန်ရှိတဲ့သက်ဆိုင်ရာထုတ်ပြန်ထားတဲ့ဝန်ကြီးဌာနကအဓိကအကောင့်ထဲပေါ်ရမယ်ဆိုတဲ့ message ကိုတော့ကျမတည်တည်ချာချာပေးချင်တယ်ပေါ့။မျိုးသမီးခန့်ကန်တာနဲ့ပတ်သက်လို့ရှင်ပဲဖြစ်ဖြစ်ဒီဥဆောင်မှုခန့်ကန်တာမှာပဲကြည့်ကြည့်ကျွန်တော်တို့တခါလာလဲဒီလူတွေမျက်နှာပဲများတော့ပြင်ပြင်နေရတယ်ပေါ့နော်အဲ့တော့ကျွန်တော်အနာဂတ်မှာမျိုးဆက်တမျိုးသမီးခေါင်းဆောင်တွေပေါ်ထွက်လာဖို့အတွက် CSO တွေအမားတို့လိုဒီမျိုးသမီးရှေ့မျိုးသမီးရှေ့တန်းတွေလှုပ်ဆောင်နေတဲ့လူတွေအနေနဲ့ဘာတွေလှုပ်ဆောင်တင်လဲအစိုးရဘက်ကရောဘာတွေတောင်းရှိရလို့ထင်လဲအစိုးရဘက်ကလည်းဒီကိစ္စတွေကိုမျိုးသမီးတွေအနာဂတ်မှာတကယ်ဦးဆောင်နိုင်နေနေရာမှာရောက်ဖို့ဆိုရင်ဒေချာခုနလိုစီမံကိန်းတွေရေးဆွဲပြီးတော့ policy တွေချမှတ်ပြီးတော့ပေါ့နော်တည်တည်ချာချာဖြစ်နိုင်လို့ရှိရင်မျိုးသမီးဝန်ကြီးဌာနလိုမျိုးဝန်ကြီးဌာနတည်တံ့ပေါ့မျိုးသမီးနဲ့ကလေးတငယ်ဖြစ်ဖြစ်ပေါ့ကျမတို့ဒီရင်ကိုအင်းနီနာချင်းနိုင်ငံနေမှာတော့ဒါဝန်ကြီးဌာနအဖြစ်နဲ့တသက်ရှိနေတယ်ဒီကိစ္စကိုတိကျစဉ်းစားပေးဖို့လိုတယ်ပေါ့အထူးအရေးပေးပြီးတော့ဘာဖြစ်လို့လဲဆိုတော့အခုဆိုရင်ကျမတို့အမျိုးသမီးရေးကိစ္စတွေကဒီဟိုဝန်ကြီးဌာနအချမ်းဝန်ကြီးဌာနတခုအောက်မှာပဲဖြစ်တဲ့အတွက်ဒါအခွဲလေးတခုပဲဆိုတော့တိတ်ပြီးတော့ဟိုကိစ္စများလာတဲ့ကိစ္စတွေထဲမှာမှအမျိုးသမီးကကိစ္စသေးသေးလေးတခုလို့ဖြစ်နေတော့အသေးသေးချာချာသူတို့စဉ်းစားနေမှာပေါ့ဒါပေမဲ့အမျိုးသမီးရေးရာရှိရလေအမျိုးသမီးရေးရာကြတော့ကျွန်မပုံဝင်လင်းပြောရရင်အမျိုးသမီးရေးရာဒီသူတို့ရဲ့ဟိုအရာရှိများရဲ့ကတော်များနဲ့ပေါင်းစုထားတော့ဖွဲ့ဖြစ်တဲ့အတွက်ကျမတို့ပြည်သူလူထုအားလုံးကိုလည်းကိုးစားမပြုဘူးထို့အတူပဲပြည်သူလူထုအရေးရာကိစ္စတွေကိုလည်းကျမတိတ်ပြီးတော့အမျိုးသမီးရေးရာကိစ္စတွေကိုလည်းတက်တက်ကြွကြွဆောင်ရွက်နေရတိတ်မတွေ့ရဘူးကျမအများဆုံးတွေ့ရတာဒီဟိုဥမာကျမရေးရာကာကွယ်ဆေးထိုးမယ်ဆိုရင်တော့သူတို့ uniform လေးနဲ့ထွက်လာကြတယ်ဒါမျိုးလောက်ပဲတွေ့တယ်သူတို့ကိုယ်တိုင်တွေကထက်မြက်တဲ့အမျိုးသမီးတွေအများစုမဟုတ်ပဲနဲ့ဗိုလ်ချုပ်ကြီးတွေအရာရှိကြီးတွေဝန်ကြီးတွေရဲ့အမျိုးသမီးတွေဖြစ်နေတဲ့အတွက်သူတို့ရဲ့အဲစိတ်အတွေးခေါ်ယူဆကိုကသူတို့ကမိခိုးနေတဲ့
ုပ်စုထဲမှာရှိနေတဲ့အခါကျတော့သူတို့ဦးဆောင်လာသည်ကျွန်မပြည်သူလူထုအားလုံးကျွန်မတို့အမျိုးသမီးအားလုံးကိုစားမပြုလို့ကျွန်မထင်ပါတယ်နောက်တစ်ခါကျွန်မကဒီ CSO ဘိုင်းကိုပြောမယ်ဆိုရင်လည်းဟုတ်တယ်ကျွန်မတို့ CSO ဘိုင်းမှာအမျိုးသမီးခွင့်ရေးအတွက်လုပ်နေတဲ့အမျိုးသမီးတွေကအခုချိန်ဆိုရင်တော့ Women Leadership လို့ပြောတဲ့အမျိုးသမီးများဦးဆောင်နိုင်မှုအတွက်သင်တန်းတွေပါတယ်ပေးကြတာပေါ့နော်အဲဒါကျွန်မတို့ဆိုလည်းပေးတဲ့အခြားအဖွဲ့တွေဆိုလည်းအများကြီးဒီလိုသင်တန်းတွေဦးဆောင်မှုအခမ်းအနားမှာအမျိုးသမီးပိုပါလာအောင်ဆိုပြီးတော့ဥဆောင်မှုအတွက်ခေါင်းဆောင်မှုတင်နာမဲ့ပေးနေလို့မရဘူးခေါင်းဆောင်ဖြစ်ချင်တဲ့အမျိုးသမီးတွေအကုန်သိနေရမယ်ပေါ့ပြောရရင်အရေးအရာကိစ္စအားလုံးကိုခြုံငုံသုံးသပ်နိုင်တဲ့အမျိုးသမီးတွေဖြစ်ဖို့လိုတယ်ဆိုပြီးတော့တင်နန်းတွေပေးနေတဲ့အလုပ်တွေတော့လုပ်တယ်ဒါပေမဲ့တနိုင်ငံလုံးတိုင်းတာနဲ့ကြည့်ရင်အားရစရာရှိပလားဆိုတော့အားရစရာတော့မရှိသေးဘူးကျမတို့လုပ်နိုင်တာအခုမှတစ်နှစ်နှစ်နှစ်အတိုင်းတာဆိုတော့နောက်ပိုင်းဆိုရင်တော့ Women Academy တွေလို့ပေါ့နော်အမျိုးသမီး Academy ကြောင်းအမျိုးသမီး Leadership ဟိုတက္ကသိုလ်တွေဒီလိုဟာမျိုးတွေတော့ပေါ်လာအောင်ကျမတို့ဆက်ပြီးတော့စ조사ရမယ်အဲ့တော့ကျမတို့ဘက်ကတော့အခုလောလောဆယ်အချိန်မှာတော့အသိပညာပေးတာရယ် leadership ဆိုတာဘာမျိုးသမီးဆိုတာဥဆောင်နိုင်နေဆိုတော့အမြင်ဖွင့်ပေးမယ်ပြီးတော့ဥဆောင်မှုစွမ်းရည်မြင့်ပေးမယ်အတွက်သင်တန်းလေးတွေရည်တူရည်ရှိပေါ့နော်သင်တန်းလေးတွေပေးမယ်ဒီလောက်ပဲကျမတို့လုပ်နိုင်သေးတယ်အောက်ခြေမှာရှိတဲ့အမျိုးသမီးတွေမှာဒီလိုတက်တက်ကြွကြွရှိတဲ့အမျိုးသမီးတွေဆိုဒါမျိုးကိုသိလာပြီးဖြစ်တဲ့အတွက်ခုသင်တန်းနေတက်မယ်လိုက်ပြီးတော့ဟိုသူတို့ကနေပြီးတော့ပြန်ပြီးတော့ဥဆောင်ပြီးဆွေးနွေးဟောပြောတာတွေလည်းတော်တော်လေးလုပ်နေပြီပေါ့နောက်တစ်ပိုင်းကတော့ကျမကနိုင်ငံရေးပိုင်းနဲ့ပတ်သက်ပြီးပြောချင်ပါတယ်နိုင်ငံရေးပိုင်းမှာဥဆောင်တဲ့အခမ်းအနားမှာအဲလွတ်တော်ကိုယ်စားလှယ်တွေဝင်ကြီးတွေဒီလိုပေါ်လာဖို့ဆိုရင်တော့ကျမတို့နိုင်ငံရေးပါတီတွေရဲ့အခမ်းအနားအင်တန်မှာအရေးကြီးပါတယ်အမျိုးသမီးတွေကိုတကယ်ထက်ထက်မြက်မြက်နဲ့ဥဆောင်နိုင်တဲ့အခမ်းအနားမှာပါဝင်နိုင်ဖို့ဆိုရင်အဲ့ဒီနိုင်ငံရေးပါတီတွေမှာအမျိုးသမီးနဲ့ပတ်သက်တဲ့ policy နော် view ဟာမဟာ view ဟာတည်ကြတည်ကြချာချာချမှတ်ထားဖို့လိုပါတယ်အမျိုးသမီးတွေလွတ်တော်အမတ်ဖြစ်နေလွတ်တော်ကိုယ်စားလှယ်လောင်းဖြစ်နေရွေးချယ်ခံနိုင်ဖို့အမျိုးသမီးတွေဝင်ကြီးဖြစ်နေဒီနိုင်ငံရေးပါတီကရွေးကောက်ပွဲမှာအနိုင်ရခဲ့ရင်ဒီအစိုးရဖွဲ့တဲ့ထဲမှာဝင်ကြီးဌာနတွေမှာအမျိုးသမီးတွေဝင်ပြီးတာဝန်ယူနိုင်အောင်အဲ့ဒါမျိုးတွေအထူးရေးရှည်စီမံကိန်းတွေချပြီးတော့နိုင်ငံရေးပါတီမှာသူတို့ဟိုနေရာဒေသအသီးသီးမှာရှိတဲ့အဖွဲ့ဝင်တွေကအမျိုးသမီးတွေကိုဟိုဘလို့ခေါ်မလဲစူဆောင်းမယ်ပြီးလို့ရှင်ရေချင်းမြင့်မယ်စွမ်းရည်မြင့်မယ်အဲ့လိုတင်တန်းနေနဲ့တေချာချာလုတ်တင်တယ်လို့ထင်တယ်ဒါမှသာကျမတို့ကဖက်ပေါင်းစုံကနေပြီးတော့ဥဆောင်တဲ့နေရာမှာအမျိုးသမီးတွေတိထက်ပို့ပြီးတော့ထွက်ပေါ်လာမယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ပါကျွန်တော်နောက်ဆုံးတစ်ခုအနေနဲ့ပေါ့နော်အမပြောသလိုဒီလိုထက်မြက်တဲ့အမျိုးသမီးနိုင်ငံရေးခေါင်းဆောင်တွေပဲဖြစ်ဖြစ်ကျွန်တော်ရက်ဖက်လူဖွဲ့ဒီမှာဖြစ်ဖြစ်ဒီလိုမျိုးတွေများများပေါ်ပေါက်လာမယ်ပေါ်ပေါက်လာဖို့အတွက်ဆိုလို့ရှင်နောက်ထပ်ဘယ်လောက်ဆောင်အောင်လဲပေါ့နော်အဲ့ဒါကဆိုတော့ဘလောက်ဆောင်ရမလဲဆိုတော့ကျမတို့ကလည်းပုံနေပြောရင်ကျမတို့ကိုယ်တိုင်ကလည်းတိတ်ပြီးတော့တိုင်းပြည်ကအရင်နောက်ကျခဲ့တဲ့အခါကျတော့အမြန်ဆုံးဖြစ်ချင်ပါတယ်ဒါပေမဲ့ကျမတို့ကိုယ်လက်တွေ့အနေထားနဲ့ကြည့်တဲ့အခါမှာတော့ကျမတို့အချိန်တော့ယူရအောင်မယ်အချိန်ယူရအောင်မယ်ဆိုတာကဒီလိုပါဥမာအဖြစ်လွတ်တော်ကိုယ်စားလှယ်လောင်းပေါ့နော်ကျမတို့ကဒီ2015မှာရွေးကောက်ပွဲဖြစ်မယ်ဆိုရင်မျိုးသမီးလွတ်တော်ကိုယ်စားလှယ်လောင်းဟိုပေါ့ဖြစ်နိုင်ရင်တော့ကျမတို့ရဲ့ရည်မှန်းချက်ကခါတဲ့30ရာခိုင်နှုန်းလောက်ပေါ့နော်တစ်ထောင်မှဆို300လောက်ဖြစ်ရှင်တယ်အဲဖြစ်ချင်မှလည်းဖြစ်မယ်ပေါ့နော်ဒါပေမဲ့တဖြည်းဖြည်းနဲ့ဒီ percentage ကိုကျမတို့ဘယ်နေရာမှာမဆိုးပေါ့အစိုးရဝင်ကြီးဌာနတွေမှာပဲဖြစ်ဖြစ်ကျမတို့ဒီလွတ်တော်ကိုယ်စားလှယ်ပိုင်းမှာပဲဖြစ်ဖြစ် CSO ရဲ့အခြားသောပေါ့အုပ်ချုပ်ရေးပိုင်းတွေမှာပဲဖြစ်ဖြစ်ရာခိုင်နှုန်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ကျမတို့တိုးသွားဖို့ပေါ့နော်ဒါတော့တဖြည်းဖြည်းနဲ့လှုပ်ရမှာဒါပေမဲ့ဟိုဘာလို့ကျမတို့တဖြည်းဖြည်းလို့ပြောရလဲဆိုတော့ချက်ချင်းရောဝုံနိုင်နဲ့ကျမတို့မရောက်နိုင်ဘူးဒါဘာလို့လဲဆိုတော့ကျမတို့တိုင်းပြည်ရဲ့အခြေအနေနဲ့ပြန်ရှင်းပြီးတော့စဉ်းစားကြည့်တဲ့အခါမှာကျမတို့တိုင်းပြည်မှာစီးပွားရေးအပြင်နဲ့အင်တန်မှအခြေအနေကနှိမ့်ချနေတယ်။ပညာရေးအပြင်ဆိုရင်လည်းပညာရေးအဆင့်တန်းမှာကျမတို့ပညာရေးမှာလည်းရည်သွေးမမီတဲ့ပညာရေးအောက်မှာနေခဲ့ရတဲ့အတွက်ဒီပညာရေးစီးပွားရေးကဏ္ဍပေါင်းစုံတိုးတက်အောင်ကျမတို့လုပ်ရမှာဖြစ်တဲ့အတွက်ဒီအမျိုးသမီးတွေခေါင်းဆောင်မှုတခုတည်းကိုအားဆိုင်ပြီးလုပ်လို့မရဘူး။အခြားကဏ္ဍတွေကိုလည်းကျမတို့အမျိုးသမီးတွေကဝိုင်းပြီးလုပ်ရအောင်မှာဖြစ်တဲ့အတွက်နည်းနည်းတော့အချိန်ယူရမယ်။ဒါပေမဲ့ကျမကတော့ယုံကြည်တာကတော့ရာဂိုင်နှုန်းတွေတဖြည်းဖြည်းနဲ့အမှတစ်နှစ်ပြီးတစ်နှစ်ပို့ပြီးတိုးတက်လာမယ်အမျိုးသမီးတွေကလှုပ်ချင်ကန်ကျင်စိတ်တွေကပို့ရှိလာမယ်ဆိုရင်တို့မှအရေးသွေးကဒီလောက်ကြီးပြောစရာမလိုဘူးတို့အခွင့်အလမ်းလေးပဲပေးဖို့လိုတယ်ဒါကြောင့်မလို့ကျမတို့ကအခွင့်အလမ်းကိုပို့ပြီးတော့စကားပြောချင်တယ်တို့အခွင့်အလမ်းလေးရခဲ့မယ်နေရာလေးသာရခဲ့မယ်ဆိုရင်တို့လှုပ်ပြနိုင်ပါတယ်အဲ့လိုယုံကြည်ကြည်နဲ့တို့လှုပ်ပြနိုင်အောင်လို့နေရာလေးပဲပေးလိုက်ပါအခွင့်အလမ်းလေးပဲပေးလိုက်ပါလို့တော့ကျမကပြောချင်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးကျွန်တော်တို့ DPP ကိုလာပြီးတော့ဖြေချပေးတဲ့အတွက်မားကတ်လေးကိုထူးပဲကျေးဇူးတင်ရှိပါတယ်ဗျာကျေးဇူးပါ